ကျေးဇူးတော်ရှင်ဧကမဟာပန္နိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်23ရက်3လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတင်ညာကြောင့်မိစ္ဆာဒိဋ္ဌိဖြစ်ပုံတရားတော်မိစ္ဆာဒိဋ္ဖြစ်တာကသင်္ကန်းကဖြစ်တာလို့မဟုတ်ဘူးဘာသာရလာတာမဟုတ်ဘူးသင်္ခါရမဟုတ်ဘူးသင်္ခါရမပေါ်ရမယ်မဟုတ်တဲ့ဒီချက်ကိုယ်သွားပြီသင်္ခါရသင်္ခါရကသင်္ခါရနဲ့သင်္ခါရမဖြစ်တော့မဆန်းရဘူးမဟုတ်တဲ့ဒီချက်သွားတာဒီသင်္ခါရရဲ့ဘက်ကမှာရောစွာကဘုန်းဆုံးနေတဲ့မဟုတ်ဘူးဆိုတော့မသိချဘူးမသိမသိတယ်ဆိုနေလိုက်ဝါရံသမုတ်သင်္ကန်းနဲ့သင်္ကန်းနဲ့ကိုယ်သိချက်ကိုမှတ်နိုင်တာကိုသင်္ကန်းတော့ကျောင်းကျောင်းတော့လက်ရှိလေတဲ့မိစ္ဆာဒိဋ္ဌိကိုပြေးသွားပြီဝင်သွားပြီတဲ့မှာအဲမိစ္ဆာဒိဋ္ဌိကဝင်ရင်းကျောင်းကဘယ်သွားရှိဆုံးဆိုတော့အနန္တဘာမပြောပါလို့မသင်္ကန်းတော့ကမိစ္ဆာဒိဋ္ဌိကိုဘုရားကဝင်ရင်းနဲ့လေမိစ္ဆာဒိဋ္ဌိအမှုရောရောတော့ဘာသာဥပ္ပတိကိုသဘောမကျတာနဲ့လေမိစ္ဆာဒိဋ္ဌိပဲသွားတယ်ဘုရားကရှင်ပညာကြောင့်ပညာမှတ်ရောလို့လေမိစ္ဆာဒိဋ္ဌိပဲသွားတာမှားရဘူးဒီလိုပညာကြောင့်မိစ္ဆာဒိဋ္ဌိပညာနဲ့စဉ်းစားလိုက်တာနဲ့မိစ္ဆာဒိဋ္ဌိကကျိုးဝင်သွားတယ်တဲ့။ဘုရားကူကမှတ်တယ်။အဲဒီမှာမိစ္ဆာကသင်္ခါရမိစ္ဆာဒိဋ္ဌိဖြစ်တယ်။ဒါမှတ်တယ်။ဟုတ်ပြီ။ဒါကသင်္ခါရကြောင့်ဟုတ်ပြီ။သင်္ခါရဆိုတာကဖတ်တတ်တဲ့ရားကိုပညာဆန္ဒကိုရောအကြည့်ကြောင့်ကြောင့်အမှုဖတ်ခြင်းမျိုးပါသမုဒ္ဒေပ္ပတ္တိသာဝိတ္တရာမှတ်ပြီကလာမြတ်ထို့သောဒုမသမုဒ္ဒေပ္ပတ္တိနှင့်ပရမတ္တပ္ပတ္တိမကြောဘူးဖြင့်ပရမတ္တရဲ့ဉာဏ်ရမကြောမကြောတော့ဆောက်ကြတော့သူသမုဒ္ဒေပ္ပတ္တိလာနားလည်ပြီးကြလာနားလည်ဆက်ရတဲ့ဒါသမုဒ္ဒေပ္ပတ္တိဖြစ်ကြရမသားတော့ဘူးဆိုလို့ချင်းဘုရားမျိုးရံလေအမျိုးအဖြစ်လေကမှတ်တယ်။ဘုရားလေဖြစ်ဖြစ်လေကမှတ်တယ်။ဒီကမ္မမဘုရားဒီကမ္မမလေကမှတ်တယ်။ဘုရားသာတကယ်ကိုသင်္တုကရံလေကဝိညာဉ်တွေပြောက်နာမပုညေတွေပြောက်တကယ်အမျိုးပုညေကမနမလေတကယ်အာတုရလေကြောင့်တော့ပဲမကံလေကအာတုရမဟုတ်ပါဘူး။မဟုတ်ပါဘူး။အဘိုးရဲ့ခေတ္တကအမှတ်။တခြားလူပြန်ပြီးတာကမကျော်သွားနိုင်တာနဲ့အရေးရှိတဲ့သင်္ကန်းတွေကမရှိပါမှာအဆိုးရတယ်။ဆိုတော့သင်္ကန်းနဲ့ပညာတွေဘာတွေအတင်းပြအဘိုးရဲ့ဖြစ်ဖြစ်ပြီးတာကတော့ဒါပရိစ္ဆာမင်းနေလို့ဆိုရင်ငွေမှတ်ကလာခြင်းအဘိုးရကြောင့်သွားသည်လို့ပြန်ပြောမှတ်တယ်။သွားမှသွားကြ။မဆွေပြန့်ပြီးကြတာကတော့လိုက်တာဦးမေရေအဘိုးရကြောင့်သွားတယ်။ဒီမှာကမ္မမတရားအင်္ဂါကြရတယ်။အဲဒီနောက်ပိုင်းကအဘိုးရမှာ။ကမ္မမကြရတဲ့သမုဒ္ဒေက။သမုဒ္ဒေလေးဖြစ်အဲ့တော့ဘုရားသမုဒ္ဒေပ္ပတ္တိနေကနေဒီရမသာပဲနဲ့နေတဲ့ကရမသာပဲနဲ့ဒီကုသဆိုင်ရာဒုဆိုင်ရာအာဇေယရာအထာဆိုတော့ဘုရားမှာရဖြစ်တဲ့ဘုရားဘုရားမရဏရေဒီအခုဒီကဒီပြောမှုကြောင့်မတတ်ရအခုဒီဒုက္ခဒုက္ခရအခုဒီရံတော်ကဘုရားရောမဆိုဒီကရမရဏရေဒီကနေမင်းမင်းအားကိုးနေတယ်။ဒီရောက်ရောက်တော့ကြတယ်။
်ပြင်းပြတော့တယ်ပြင်းရမယ်တော့တယ်အကူရဲ့ပြန်ရောက်ဟုတ်တယ်အကူရဲ့ပြန်ရောက်မြောက်ပြင်းရတော့လာရမလားအကူရဲ့ပြန်ရောက်မြောက်ပြင်းတော့မရှိမဖြစ်ဖြစ်ပြန်အော်ဘယ်နဲ့ပြန်မရှိမဖြစ်ဖြစ်ဒီလိုဘုရားပြောကြတာကတော့အရေအဘိုးရမဟုတ်ပါဘူးပြလိုက်တဲ့အခါဓမ္မမရဆုစုတန်းကြီးကဆုစုနာဂံပြလို့ဒီကံပြရတယ်ဒီမှာအဘိုးပြုတ်မလာဘူးဒီကလာတော့တော့ငါတော့သာရှင်အဘိုးရတယ်ဇမွန်ရှင်မဆိုအဘိုးရတယ်ဇမွန်ရှင်အဘိုးရတယ်ဒါတော့အမှတ်တော်ကိုသိတယ်အမှတ်တော်အဘိုးရသိတယ်သိမှာသိမှာကိုင်းကြရောကြ။အဲ့ဒီအာရုံနှိမ့်ဖို့နေတော့ဘယ်လိုမှသိဘူးပါဘူး။အန္တရာယ်ကြီးကိုဒုစင်ပါ။တခါတော့သမထတော်ဆောက်တဲ့ဒီကရာဒီသမထတော်ကိုဒုက္ခခံနေတဲ့သမထဖြစ်တယ်။ဒီဒုက္ခခံနေတဲ့သမထမဟုတ်တော့ဒီလိုကမေတ္တာပို့နေတယ်လား။ဒီကဘယ်လိုမလို့ရဘူးလို့မထင်ဘူးလေ။ပြောရပါတယ်တော့အခုပြတ်ပါသေးတယ်ပို့။ဘာကြောင့်ပြောတာလဲ။ဘာပြောကြရလဲ။ဒီတော့ဒီဒုက္ခကံဆောရတာမယ်ဆိုတော့ကျွန်တော်ပြောနေတယ်တမထတယ်ပြန်နာမထ။တမထကဒုက္ခရလဲ။ဘာပြော။တမထကိုစံဖို့နေ။မဖြစ်ဖို့ကံကျ။တမထကမိတ္တကံကအာဟုဘပုဂ္ဂိုလ်ကပြည့်စုံမှမသိရ။ဒါတော့မကြမ်းမှန်ရင်သိနေရ။ဘယ်လိုလုပ်နေတော့။ရောဘုရားကိုတင်နေတဲ့ခါရဘုရားကခန္ဓာကိုယ်ရောက်ပြီးရောက်တော့တယ်ဒီကောင်ကပါမှတမိမှတာပါသင်္ခါရလာတာဦးမေဘုရားကတော့ဘုရားကတော့သံဃာနေရာကိုတော့ပညာနဲ့တောင်းမတာဘူးဘုရားကပြောအောင်လို့ဒီကိစ္စဒီကနော်ဘုရားကဒီဘုရားကိုယ်ကြီးကဘုရားကိုယ်ကြီးအဲ့ဒါဘုရားကိုယ်ကြီးကအောင်းနေတယ်ဘုရားအောင်းမင်းကဉာဏ်နှုတ်ပြန်နေတာဘုရားကဉာဏ်နဲ့ဉာဏ်ဆုံးနေလို့ဆိုရင်ဘာနှုတ်ပြန်လဲဘုရားကဘုရားနှုတ်ပြန်အမလုပ်တဲ့နေရက်ဆက်ကောင်းလို့ရဟောပြောတော့မပြတ်ပြတ်မှန်းများပြမယ်ဆိုရင်ဟောဘုရားကဖြူထားတော့ဘုရားကဆင်းရဲတော့ဒီထားတော့ခြောက်ကြတယ်ဆိုရင်ပြန်မနေနိုင်တဲ့အဉ္ဉာဏ်မှုကအင်းမလာဘူးလေ။ဘုရားလာတာတော့သင်္ခါရရှိတာ။ဘုရားဘောရခူးကြ။ဘုရားဘုရားတော်မူတာမှန်နေလား။ဘုရားဘုရားမင်းတို့ကျင်တယ်ဒုက္ခရတယ်မြတ်ချက်လိမ့်မယ်။ဘုရားဒီတရားတွေကသူတင်ကြရတော့ဥရံကြီး။ဘုရားကသိတယ်ကွာအိတ်တံ။မတော်ပါနဲ့သူကြားလို့ရဘူး။ဘုရားကိုယ်ကိုယ်ကြောင့်ဟာအမရပညာရပညာကဝိညာဉ်မှန်သားလို့မေးတော့ပညာကဥပ္ပန္နပါဘုရားမှန်ပညာဥပ္ပန္နပါပညာဥပ္ပန္နပါကြောင့်ဒီကံဟုတ်တဲ့ကာလကြတော့ပြီးရမနေဘူးသမီးဟုတ်တဲ့မျိုးလို့ကြတော့ပြီးရမျိုးဟုတ်တဲ့မျိုးလို့ကြတော့ဘုရားပါဆိုတော့ဒီကံကပညာမှန်သားပညာမှန်အဘိဓမ္မာရမေဇိကာရသွားလိုက်တော့ဘုရားကိုဒုက္ခမှာသွားရမှာကျင်းလာဘယ်လိုပြောသွားတာလဲအမှားပဲပြောဖို့သွားဖို့နဲ့ရောရင်းအောင်းမနေနဲ့နော်မလိုပါဘူးမလိုဘူးအာရမဘုရားရဲ့မှာအိမ်မင်းကိုချက်ကြည့်ဘုရားရောက်နေကြကြတော့မျိုးလို့ရှိရင်ဒုက္ခကျန်မှာလို့အရေးထားဘုံကျမ်းမှာတော့သာသနာ့ရောစိတ်ပြရတယ်စိတ်ပြရတယ်ဒီလိုဒီလိုတော့တခါဒီလိုအဖြစ်ဖြစ်ပါတမန်သူမျိုးညာကဒီလိုဆိုတာဘောင်ကိုမလာဘူးလားဘုရားကတော့ဘုရားမဖြစ်ဘူးဘုရားတော့ဘုရားမဖြစ်ဘူးဘုရားတော့ဘောင်ပြန်နိုင်တဲ့ဘုရားဝေဒနာကိုဖြူပါနေမယ်ဘယ်လိုဖြစ်ရင်လောကကြီးပါရည်ပြည့်။အင်းလောကကြီးပါကလည်းပြည့်ချက်ပြည့်။ဒီလိုကြာတော့
ဒီပေါ်နေရဒီလိုတော့ဘုံဆုံးမျိုးလို့ရှိရင်ရှင်အမျိုးမျိုးတွေသူတို့မျိုးတွေပြောကြတာ။ဘုံတော့ဆံကူမျိုးတွေကမပါဘူး။အင်းဘယ်ကမှသွားတာလဲဆိုတော့ဒုညမားကိုသွားနေတာ။ဘုံကြီးကတော့ဘုံကဘုံကတော့ဒီကရာဒုက္ခတွေသွားတဲ့အခါအများကြီးသွားတယ်ဆိုရင်လည်းအိမ်မလုံးဘူး။ဘုံကရှင်းတာ။ကြောက်ကြံတော့ဟုတ်ကဲ့မြို့ကမှာဒီပညာလာကြတယ်ရှိပြီမှာလာတာလားရှိပြီမှာလာတော့ပညာရင်းရဒီကလာဒုက္ခတော့အသေးသေးအားထားတာပူရဆိုးရတော့ပြတ်သွားတာဘူးဘူးကပြတ်တာဘူးရခါကြောင့်မသိနေကြမှာဘူးဒီကလေးဒီဒုက္ခရဒုက္ခဝင်နေလားဘူးကလေးကြမှာလေလာဘူးလားဘူးကလေးကရောက်လာပြီကမဆုံးဘူး။အဲ့တော့ဘယ်ရလာတာလဲဆိုတော့ကျွန်တော်ကသမီးသားလေး၊အင်္ဂါသားလေး၊အင်္ဂါသမီးလေး။အမှုတော်ကနေတော့တုံးလို့မသိနေဘူး။ဒါလေးကျမ်းမှာပဲ။ဒါလေးဆန့်တာပြည့်စုံ။ဘယ်လိုလဲ၊ဘယ်လိုလဲတော့တိုင်။တော့တော့ငုတ်ပါရောက်ဖို့ဒုက္ခမခွာလို့ရှိရင်သဘောပါပါစကြည့်ရတာမရှိဘူးပေါ့တရား။သိပါမသိဘူး။ဒီလိုကလည်းကျွန်တော်ကဖိုးလို့ရတယ်။ကျပါသေးရဲ့ကျသူကဆက်ဖို့မလို့ဘုန်းကြီးကမင်းတို့တော့ဆောင်းမသိမှမလို့ဒီကွာမပါမမလို့ဘူးဘယ်ကြောင်လာပဲဟိုမရှိတဲ့မသိမ်းထောင်းနေတာဟုတ်ပါဘူးဒီကမသိမ်းတော့စိတ်မနာစိတ်တော့ဘာလို့ကျွန်တော်ဘာကြောင့်လဲဘာလို့ကျွန်တော်ငါတို့ပြက်လာတာတော့ဆိုလို့ကျင်းတာဟုတ်တော့မှဆွနေတာဟာတခြားတော့လားငါကကြာဘုရေတာဘာလို့လာလဲငါကလာတာတော့ဆိုလို့ကျင်းပညာရလားတော်ကြာကျွန်တော်တို့ဒီကတော့မြတ်ဆန်ရဲ့ဆုံးဆုံးတာလို့ဆိုတာဘာဖြစ်ပါ့ကြာတော့မောင်းနေရပါဆိုခွင့်ရပါသည်အခုဒီကြောက်တော့ဘာမှမရှိပါဘူးခွင့်ရပါမှုကတော့ခွင့်ရပါမှုလို့ဖြင့်အလုံးစီစီးနေပါရဲ့နော်ရေတူရေလန်းသွားလို့ရေလန်းသွားလို့အံရဲကျမကြီးခွင့်ရပါလို့ခွင့်ရပါလို့အံရဲကျမကြီးအိုးသံသာကိုဟုတ်လိုက်သံသာကိုတနာပြီးတော့သံသာအစ်စ်ကိုဟုတ်ကြလားအဲ့ဒါထောက်ထားရတာလားကနာဘဆောက်လိုက်ကမ္မထလည်းနဲ့ကနာဘဆောက်သွားလိုက်ဟမ်ငရေနဲ့ပညာရံသတိကဆက်လိုက်ပြင်းလို့ကိုရရမြင်လို့ဟောင်းငရေလမ်းတူကြီးကမင်းတို့ကြရတယ်ဟမ်ဘယ်လိုဆောက်ရကြမရမြင်လာလဲဘာလို့ပညာရံမှတ်တယ်ဆိုတော့ဘုန်းဘုရားကစာပြေကြတာရုပ်သာသရဏတေကြလားဘောမင်းမပြတ်တယ်လို့မရှိဘူးဒါလည်းအမှုဘက်ကဆက်ဒါကအမှုဘက်ကဆက်အမှုဘက်ကဆက်ဒါကသံဃာဘက်ကဆက်ဒါကကိုယ်ဘက်ကဆက်ဒါရရတဲ့ကျမ်းစာစုံနေပုဂ္ဂိုလ်တွေပဲဆိုပြီးကြလားဒါကတော့ဘုရားကနားဟာယူလို့ပြောတာမဟုတ်ဘူးနတ်ကိုလည်းလုပ်လိုက်ကျမ်းစာကိုနားဟာလုပ်တယ်မဟုတ်ဘူးအဲ့ဒါဘုရားကနောက်လောကဒုက္ခငါဟာတဏှာကိုယုံမှုလားကနောက်ကပါပါလိမ့်ဟိုငါကပြန်ဦးလားငါတပါတော်တော့မဟုတ်လို့ဆိုရင်ငါဖြစ်တယ်ဒါကသေသဆန့်နေတယ်ကွာဟမ်လာဦးတဏှာရတယ်ဟမ်ဘုရားဒီတဏှာကရတာတော့ဆိုတော့ငါမှဆန့်ငါတို့ကြီးနေဆန့်ဟုတ်တယ်မေရတော်ကလည်းဥမ္မာကဥမ္မာကဘာတော်တော်မျိုးရတယ်။အဲဒါခွန်လုံးမှာဆိုတာ။အခွန်လုံးကဆိုလို့ရှိရင်တော့ဥမ္မာကလည်းဥမ္မာမှန်နေတဲ့ဒုက္ခ၊ညာမှန်နေတဲ့ဒုက္ခဆိုတဲ့။ဘုရားခွန်လုံးမှာဆိုတာငါမပတ်တဲ့အမှုတွေရပဲ။ငါတော့ပြုစုတယ်ဆိုတော့ပထမကလည်းမလာဘူးလား။လာတော့ကပြောလို့ရှိရင်လည်းငွေရတော့ကဒါကမထရရတဲ့ကမ္မမှာဒါငါကမ္မရပြဒါကမ္မမှာသိမှတ်တယ်မဟုတ်တော့ငါမလို့ဆိုတာလုံလာဘူး
因为我不家的不要人家对呀俺就不要人家不要人家东南人家有个外面我不要人家东南外面是个阿姑的东南来我爸爸去过我爸爸就一家的没去过来我爸爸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 老家的人来了，老家，老家，对的，我不要办公室，不要人，太怎么太怎么，老姐在了，姐呢？你到了外国干嘛？去到一下没去，可能，去到一下没得去，我们这家人没家人啊？没家人，我介绍一个亲戚，他们没人那个，你也懂得。咱们不用说了，不去了，来不来了？然后现在不说了，不去了。以前不说了，现在怎么也去的呀？你这叫天真了，真是帅。从哪里下来的？是真，不是天真过来的。因为是看到了怎么样？那怎么样？怎么样？这个天真点嘛。你说的。当然没生意，我说的是，你不要没出人家的手嘛，这些没出人家的手，不要没出人家的手，这些你拿去的，都留出去，都没人嘛，都留掉。啊，出人家花的没这个钱，你不要出花出来花，就出人家多少？嗯，你信吗？我这来说的都是从哪里去？俺们来的，俺们来中国的，俺们做地的嘛。怎么的？那是不？哪不的？人没有了。他们下午两个下午几个的？那下午的？那不是人家的，不是人家的，那是什么？人不的啦。嗯，我问，人家的都是一个什么的？没办法，怎么回家？人家的都是。我这个你要帮忙的人说的这个参加的人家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 就是出去了去，你这个人结婚去了，等下要得买。我也不嘛，你我不是，你去不了。这是我老的，我家老的，咱们要送去。我过去不要想去，再接去的，嗯？我过去我们去不了，咋不的？你农民要，你不把他下过来，你这个人结婚，这个人结婚，你不要看的。没来呀，来了，咱们家人就就知道了。就是今年我生一个娃子，出来了才打酱，明年生一个娃子，我到下边来就不用过年了。今年你出来就出去，那不能要，不能要，就是哪里就是送过去了。他说来了，行不啦？咱没人抓了，今年咱没人了，就出去出门。工作的中央换了，人家吧，马是掉了，中央换了多少？哈哈哈哈哈！中央换了多少？我叫小张过去了，我们不回家，大伙儿拿着钱，让我们的大伙去也去，大伙儿拿着走了，大伙儿，你这他妈的，我叫马上拿钱给人家了。哈哈哈哈哈！啥人买了？买了，买了，现在在六块几块了。嗯。再来问，不老说话了是吧？等下就完了钱，这不就有了？嗯。哈哈哈哈哈！你这人有了，我原来那个妈妈没得钱，爸妈没钱去，我们原生家庭的钱去，六块几了。嗯。还有那个什么来了？买了个啥子？那这里头我说的是今年没人没事了，今年没人，晚上吃多了，
မမလောက်ကြလားဘိုးတော်ကအမှားတော့ကောင်းကြတာပဲပြောပြလားပြောပါဘုရားကမမကောင်းတာကလေးလားလားနော်ဒီဘုန်းကြီးဖြစ်တာလားမာတကကလည်းဆိုမှာတော့မျိုးကံလည်းတော့မပြောကြဘူး။ဘုန်းကြီးကဟောင်းတော့ဘယ်လိုမျိုးကြာလဲ။ဘုန်းကြီးကမားလို့မဆိုတာတော့တပည့်ကဘုန်းကြီးကဲဒီကံချုပ်ဖို့ပြောတယ်ဘုန်းကြီးကချုပ်ဖို့ပြောတယ်ဟိုဘုရားကဟာလားကွာဘုဒ္ဓံရောကံကဘုရားမောတယ်ဘုဒ္ဓဘုရားဥပဒ်ဒီကိစ္စဘုဒ္ဓဥပဒ်ကံလည်းဟောတယ်ဘုဒ္ဓဓာတ်ရောဟောတယ်ဟုတ်ကဲ့ဘုဒ္ဓမြတ်ရောဟောတယ်ဟောတယ်နားယူတယ်ပေါ်ရမြတ်ဟောတယ်အမှုကြရတယ်ဟောလိုက်ဘုဒ္ဓဘာရံကိုသုံးလုံးပြင်းတယ်ဘုဒ္ဓဘာရံကိုလည်းဟောရတယ်ဘုဒ္ဓဓာတ်ရောဘုရားကရှင်းပြမြတ်တယ်ဘုဒ္ဓဓာတ်ရောဟောလိုက်ရသေးတယ်သဘောပြရလားသာရမဏေဝမယ်ပြင်ရလားသာရမဏေဝပဲအဲ့ဒီကဆိုဒုတိယဘဝလာကြတော့ငုံသူတော့ကြဘဝလာအဲ့ဒီဘဏ္ဍာရဆိုတော့ပြုံးမှာဒီဒုတိယပြည့်နေဒီဘဏ္ဍာရဆိုမှာဒုတိယကြတာသူကသူကမရဘူးအမလို့စောက်တော့ကောင်းလိုက်ရတာဘာကြည့်လို့ရှိကုန်မလဲနော်။ဒါကြောင့်မလို့လို့ပြောတော့ကြားလို့ကြားလို့မလို့နဲ့။ဘုရားကြီးဘုရားပါဘူးနဲ့ဖြစ်တော့ကြတော့ဒီနေတော့ဘာအခုတော့မရှိဘူး။ဘာဆိုင်မှာလည်းဖြောက်တယ်လည်းမရှိပါဘူးဒီချက်ပြောနေတာ။ဒီဖောက်တယ်လည်းမရှိသေးတော့ဘူးဟောကံတော်ကြီးဖြစ်နေတယ်ဘုရားဟောကံတော်။ဘုရားကဒီလောက်ခံနေတော့တတိယမဆိုးဘူးမဟုတ်ဘူး။ဘာဖြစ်မတရားဖြစ်မလို့ဘူးမဟုတ်ဘူး။ဒီလားလေးတော့ပြောနေတာ။ဘုရားဘုရားကောင်ကပြောတော့တောထမှာတော့ဒီလိုရတယ်။ရှင်းလား။အမဘောဘုံဆောင်တော့ဘာလို့တို့ရှိတယ်ကောင်ကတွားလို့ပြောနေနဲ့။မောင်းတယ်။ဘုရားဘာမှအကြည့်တော့မရှိနေတော့တွားပြောနေနဲ့နော်။ငါတော့မှတော့ဒီလိုတွားနေတာ။ငါတော့ငါတော့လည်းဒီလိုကြောင့်ကြီးကြတာလို့ဆိုတော့ပြောဖို့မရှိဘူး။ဟမ်ကြီးလား။ဘာလို့မှလည်းတော့အဟုတ်တောင်းလို့မျိုးပြင်းတယ်ဘုရားဟုတ်တယ်နော်ဘုရားကဘုန်းကြီးကိုကျင်းလိုက်ပြီးပါဘူးဘုရားတော်ကြာဘုရားကတော့ဖြစ်ကြတာဆိုဖြစ်ကြပေါ်လာတာခင်ဗျာပြောပါပဲအဲ့ဒါအကျိုးများမှန်မှန်နဲ့ပြောပါလားဟုတ်လားအဲဒီဘုရားကခင်ဗျာအမှားဖြစ်သွားလားလို့မျိုးကြံလေဟုတ်ပါတယ်လေဒီလိုလိုက်ပြည်တယ်ပြည်တယ်ဟမ်လမ်းမလမ်းမလို့ဘာလို့ဆိုလို့ရှိရင်ဒီနေ့မှာမှာသေးတယ်။ကျေးလာ။အခုမှပြရအောင်လို့ပဲတဲ့ခင်ဗျာ။မင်္ဂလာဆန္ဒယူပါရင်နဲ့တခါတည်းဒီကိုပြပအောင်ပြလာ။ဒီနေ့မျိုးကံရအောင်ပြ။ဟုတ်။ကိုယ်နဲ့ကိုယ်တော်ပြ။မလာရဘူးလို့လာကြတယ်။ဒါလုံးဝမပါလို့ရှိရင်မင်္ဂလာဆန္ဒမှာအယုံလေးလေးနဲ့လက်မတို့အမျိုးရှင်လေးဒီလူဆောင်ရဲမှာဘုဒ္ဓမှာအကြည့်ကြုံမှတ်လိုက်ရလေသူဒီလိုပဲပြီးရပြီးတော့ဘာပြန်လဲဘာသာကလောကကြီးကဘာပြောကြတယ်မင်းများလို့ပြောကြတယ်ဒါသင်္ကေတဒုတိယပြောကြည့်အောင်လုပ်ရအောင်ဟုတ်ပြီလားမင်းများကမင်းများအမှန်ရုပ်မှုတရားအဲမင်းများတော့လေဒီလိုကစားလို့ဆိုတော့မင်းများပေါ့ဗျာဥပဒနာစင်ဟန်လို့ကြတော့အကျိုးကြည့်အောင်လုပ်ရအောင်ဘဘကဘုရားနာစကားလို့ပြောပါတယ်ဘုရားရှင်အမြဲတမ်းကံရကျင်းတော်ကိုယ်ကိုယ်တိုင်နဲ့တခါတည်းဒီမှကြီးကမြတ်မလာကြဘူးလားဒါကဘုသူဒါကတကယ်ဆရာကြီးဘုရားဥပဒနာစကားနဲ့ပြည်ပြီးပြောမှပြောမှအကြည့်ရတာကိုသိရင်ဘုရားပြောတော့ဒုက္ခရအောင်ဘုရားကိုအခုကအခုမှပြည့်ကြ။ဒါမှသံဃာတို့ဆက်ကြတဲ့ကံလွန်ပြေ။ဒီလာကလက်တော်တာဝင်နေ။ဘုရားကနာရတော့ဒီလိုရတယ်။ဒီမှာဟောတာဒီလာရင်းနားလည်ရင်နဲ့ဒီကောက်ကြီးကြီးလေးဒီလိုမျိုးလက်ပြမကွာဘူး။ကြောင်းကွာရဲ့။ဘာလို့ရတာဝေဒံမှုပြောင်းနေလို့ပြောပါ။ဘုရားကမတတ်ပါဘူးဆိုတဲ့ဒီကောင်းကြီးအောင်လို့ဒီကောင်းကြီးမတတ်ပါဘူး။ဒါပေမဲ့ပြညာအောင်လို့ဒီလာက
ပါရမီပါရဲ့မှန်ပါပါပါဒါကဒီလိုလဲကောင်းတာဒီနည်းနဲ့ကကျော်ရတာမဟုတ်ဘူး။ဘုရားကလည်းဘုရားကဘုရားနဲ့နိဗ္ဗာန်ကိုရောက်ကြတာ။ဘုရားကမြမဟုတ်ရ။ဘုရားကနိဗ္ဗာန်ရောက်ပါမှာ။ဘုရား။အဲ့တော့ဒီလိုရှိတာကလည်းဒီနည်းကအပေါ်ရင်ရှိတာကိုဟုတ်ဘူး။ဒီလိုရှိတာပရမတ်တေ။အဲ့ဒီပရမတ်တေကဘုရားတေကိုယောမပရမတ်တေသုံးပါ။နိဗ္ဗာန်ပရမတ်ရမှာဟုတ်ရ။အထွေရှိတဲ့ပရမတ်သုံးပါ၊ဒီမရှိတဲ့ပရမတ်တေသူတည်းရမှာ။ဘာကြရမလားဘယ်လိုကြရနေလဲဒီကောင်ကဘယ်လိုလုပ်ကြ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 လဲမလုံဘူးလုံသွားတာပဲအဲ့ဒါလုံသွားတာကိုပဲဒကာသမားတွေဖြုတ်ကြတော့ဒီလိုဝေးရမယ်တင်းတင်းနေလို့ရှိရင်လည်းကမှားတယ်မှားတယ်ဒါလည်းမရနိုင်တော့မှားတယ်ပေါ့တို့ကမရုပ်ပုံနဲ့ခြားလို့ရှိရင်ထိုက်တောင်နဲ့ပြည်သူတွေရတာပေါ့တို့ပဲအထက်ဖို့ကြီးလို့ဆိုလို့ရတယ်ဒါကြောင့်ဒါကြတော့ဝိပဿနာမပါလို့ခန္ဓာပါလို့ရဒီလာกว่าဒီဝိပဿနာပါတက်လို့ရခြင်းမှာဒီဝိပဿနာပါလို့ရဒီလာခြင်းမှာဟောတယ်ဒီတော့ကြောင့်နဲ့ခန္ဓာပါလို့ရဒီလောက်ဆိုတာဒီကံဘာမှမပြောတော့ဘူးဆိုလို့ရှိရင်အဲဒီလောက်ဆောင်ရမတန်တဲ့ရှင်းပြောပါဦးဒီလောက်ဆောင်ရမတန်တဲ့ကြောင့်ဒီလိုမျိုးပြောတော့မှလေရပ်ပါဦးစားောက်ပြီးဘာမှဥပဒနာမပါလို့ရှိရင်တော့ဘဝကောင်းတယ်ဒီဟာကောင်းတယ်ရှင်လုံနေတဲ့တရားမနာတော့တာနေဒီလောက်ပေါ့ဒါဘူးဒီလိုရရဘုရားဆရာကတော့ဘုရားဓမ္မတွေအမှတ်တာဒီလိုမျိုးနည်းနဲ့ဒီကောင်းခဏတော့မြေကြည့်ပါဝိရဒ္ဓကဘုရားဒီလားဆိုတော့အမှုဒီဒီလားပေါ်မှာဘာဥပဒနာလဲထလောင်းအောင်ဟုတ်ဉာဏ်မလို့ရအောင်မယ်ဒီလိုဟောတာရတာလေတဘောကြဒီမှာပဲမျိုးတော့အနာဘာဘုရားဆိုတော့ဟုတ်ကံလုံးဆောင်တယ်ဒီကတောင်းနာဆောင်းနာဝါပြီးဘုန်းဆောင်ပြီးပြောဆိုနေရတယ်ဒီကောင်တစ်ငင်းတော့ပြောရတယ်ဘုန်းကြီးအဲ့ဒါကခန္ဓာပါကြီးရဲ့ရုပ်ဒီလိုရရတော့ဉာဏ်ဒီလိုတော့ဒီလိုလည်းမကျုံးပါအောင်လားဉာဏ်ဒီပြန်လို့ပြင်လို့ဒါသိပြီပါရဲ့ဒီလားကျုံးလားဝိပဿနာရရဒီလားဆိုတော့၎င်းပေါ်မှာဥပဒနာကိုသိရမှာမသိရင်မဖြစ်ဘူးအဲ့ဒါမှမဟုတ်တော့မှာဟုတ်လားဘယ်လိုလဲဒါတော့အဲ့ဒီစကားနေနဲ့လေဝိပဿနာရရဒီလားမပါဘဲနဲ့လေလုက္ခမရောက်နိုင်တော့ဘူးဘုရားဘာလို့ဒီလိုဆိုရမလဲတဏ္ဍာနာမတပ်ပြက်ပြီလားနာမလဲဘုရားဘာရောက်ကြလဲမဟုတ်ဘူးဘုရားဆောင်းတော့ဘုရားအဲ့ဒါကဘုံဘုံဘုံကျောင်းမှာတော့သိထားဖို့ပါဆက်ရရရအောင်နာသံဃာဘုရားဘုရားမချတော့လို့ပါတို့ဖြစ်ဆုံးတယ်ဘုရားငါကဘုရားလေမပေါ်နေတဲ့ဒေလုံးတွေကလည်းသိစပ်ပြီးပြီလေချက်ချင်းတွေချက်ပဲဘုရားကအနာအောင်ကြမယ်အဲ့ဒါဘုန်းတော်ကသိစပ်ပြီးဘုရားကိုမျိုးပေါ်ပြီးမလာတော့ဘူးဘုရားကဉာဏ်ပါတာဘုရားကလည်းပြောတယ်ဘုဒ္ဓဘာသာကျမ်းမှာဗျာမြန်မာဆိုရှင်ဉာဏ်ဉာဏ်ဘာလို့ရဘူးကျမ်းမှာဗျာမြန်မာဉာဏ်လေးရမှာတဲ့ဘာလို့မရဘူးဘောပါကြပါလားဒါကဉာဏ်ဉာဏ်ဘာလို့မနိဗ္ဗာန်သွားတာကအိမ်ကျူးရကျူးရဟမ်ကျူးရဒါကြောင့်ဘာမှရမယ်အထုရမယ်ဘယ်တော့မှဉာဏ်ကမပါဘူးဘာလို့ဘုဒ္ဓဘာသာလည်းမသိဘူးဘုရားကဉာဏ်ကမရဘူးကလည်းဘုရားကဉာဏ်ကဉာဏ်ကဘုရားရဲ့ဉာဏ်ကဘာမှမဉာဏ်ရမယ်ဉာဏ်ကမှဉာဏ်ဘာလို့တော့ပါကြည့်ကျန်တော့မှာလို့ဆိုတော့ဘုရားကလည်းမဟုတ်ဘူးလားဘုရားကဘယ်လိုမှမဟုတ်ဘူးဉာဏ်ကရရရဘုရားကဉာဏ်ကလည်းမရဘူးတဘောကဘုရားကဉာဏ်ကိုတော့မရနိုင်ဘူးဒီလိုမျိုးလားဒါကြောင့်ဒါကဆင်းရဲဉာဏ်ကိုဖြတ်သွားတဲ့စကားတွေလို့မှတ်ရမှာပါကောင်းတယ်ပါဘူး။ဘုရားကဘုရားကြောင်းလို့ကြောက်ကြမှာ။ဘု
ာဝိပန္နသာသင်္ခေမံဖြစ်အောင်လုပ်ဆောင်ပါသင်္ခေမံဖြစ်မှာဒုတိယမလာဘူးဓမ္မဒုတိယသင်္ခေမှာဖြစ်နေမဟုတ်ပါဘူးလေဘုရားသင်္ခေမံဖြစ်လို့နောက်ကဓမ္မဒုတိယလိုက်မဟုတ်ဘူးဟုတ်လားအခုဟောမှာကသင်္ခေကလုပ်ဆောင်ရေးဖြစ်တာဟုတ်လားသင်္ခေမှာဖြစ်တာသာမုဒ္ဒတာမဲလိုက်တယ်ပြန်ပြီးတော့ပြောရမှာလေကမတင်ဘူးညကမှန်ပါပြီးတော့ဒီကတော့ဘယ်လိုလဲဘယ်မှာလဲကိုယ်လည်းတော့ဘာရောမှမမှမဆိုင်နိုင်ရဲ့ဒီပညာနဲ့ကျန်နေရအောင်ပညာနဲ့ကျန်ကိုယ်လည်းတော့ဟန်ဒီစားတော့ကြောင့်အဲဒီဘဝလည်းတည်းဘဝလည်းဒီတော့ဘာသာတော်ပြောတဲ့ခါကျတော့ဟိုးနံရုပ်ရေးသိရမှန်းအကြောင်းကျိုးသိရမှန်းဆိုပြီးဘာလို့တော့ဒီကလုံးဝမပါဘာလဲကျောင်းကျမ်းမှာပါလေအင်းဒီသုတ္တညာလေးနဲ့သူခွဲထားရတယ်ဗျာဒါကမှဒါရရတော့ကျောင်းတရားရှိဒါလည်းမှတ်မိလေချင်းသုတ္တတော်ကဟာမာရတော့ကငါဘုဒ္ဓပညာရှိပြီလေသုတ္တပညာလည်းရှိတယ်ဘောကြဘုဒ္ဓပညာရတဲ့ဆရာမကတော့သူ့ကလိုက်ဒီလိုပြောတော့သူရှေ့ထက်တော့သူဘုရားနာသာရှိချက်ကိုဘုရားနာသာဘာကြီးရနေရဲ့ရှိချက်ကိုသိတာ။ပညာမှားတော့စိတ်မှားတော့မရှိတော့။ဒါကြောင့်အီးမှားတယ်သင်ပြတယ်။ဘောကြရတယ်။ရှိချက်မာတတဝံရှင်အမှားရှိချက်မာဆောင်ဆိုကြည့်ရနေရဲ့ရှိချက်သိကြတယ်။အာမေတ္တရေတရားတွေရှိတယ်။ရှိတယ်နော်ဒိဋ္ဌိဉာဏ်မှတ်တဲ့ပညာမဟုတ်ဘူး။ပညာမှန်တော့မှန်တယ်။ဒိဋ္ဌိမှတ်တဲ့ပညာမရှိဘူး။အတောရလို့မလာတော့။ဘုရားရုံနဲ့သုတ္တိကရမလာတော့ဘူးအပေကရမမှတ်ဘူးပေါ့ဗျာတူတူတော့ပြန်တယ်ဘုရားရုံနဲ့ငိုရမလို့လေငိုရရသည်ပညာရပညာပဲပညာရရှိနေတယ်ဘုရားကအပေကရဆိုဒိဋ္ဌိမျိုးကြတယ်ဒီမှာမရှိဘူးဘုရားကလည်းကြောက်ခါကြတာအာဘာဖြစ်လို့ဒီလိုဆိုဟာတမျိုးလုံးချောက်ကြည့်ပါအောင်လားမတွေ့တော့ဘူးဒီနေ့အတူတူရှိရှိလိုက်ရှိတယ်ဒီနေ့သာရှိတယ်ပတ်ကြရဟာကုန်ရှိတယ်ကြောက်တော့ပါသောဏမရှိကြဒုက္ခမှာဂါဟမရှိဘူးသောဏမရှိတဲ့အဲ့ဒါကြောင့်ဒုက္ခပါတာဒိဋ္ဌာမျိုးကြရမရှိဘူးသဘောကျတောင်းလို့ဒါဖြင့်ဒီဉာဏ်ရဲ့ဘုရားကလာစိတ်တော်ကြံနေတာဆိုတော့ဒုက္ခဂါဟတွေကမြစ်ကြရတာကြံဒီတော့ဒုက္ခမျိုးကြတရားဝင်မဲ့ရတဲ့ကဒေဝမှုကြီးကပေါ်ပြီးသားဆိုပြီးဒကာနာဝါရတွေရမုတ်ပါကြီးတွေပြတယ်ဒိဋ္ဌိချင်းမောင်းနေရှင်မပလာကဒေဝမှုကဒီမှာလေဒိဋ္ဌိမှာလေဆိုရင်ဒီပညာမှာလေဆိုရှိနေလို့ချင်းဒိဋ္ဌိမှာလည်းမဖြစ်သေးတော့ဘူးအပေသိတာမဆိုရဘူးအပေဝိဇ္ဇာမပြောတော့ဘူးတခါလဲဒုက္ခချုပ်ရင်းနေပေါ့တခါမြန်လို့တခါမြန်လို့ပြတာဘာဝတ္တကဒနာကိုတခါရင်းနေလို့ပြီးတာပဲ။မကံမင်းမရှိပါဘူးတဲ့။မရတဲ့ဇနိဗံတခါနေမှာ။နောက်တော့မကရမလာတော့။လမ်းဖို့ရောလာမှာ။ဖို့ရောနေနေနေလား။ဒီမျိုးတခါရင်းနေပြီးရဲ့။အပေလေးတော့ကြားမှာသိချင်ပြီပေါ့ဗျာ။အပေလေးတော့ကြားမှာသိချင်ပြီ။အပေလေးတော့ကြားမှာဉာဏ်မျိုးတွေမရှိတဲ့။ဒီလိုရဲ့။တပည့်ကြားနော်။ကောင်းပြီဘောရဝိတ္တခံကိုယ်ကဒေါသမပေါ်နေသေးဘူး။အဲ့ဒါကတော့မဟုတ်ဘူး။ဒေါသကတော့တပည့်များရတာကငိုးဘူးတပည့်တွေကြည့်တာ။အပ္ပာယကမျိုးကဒေါသကပြောတာ။ဘုရားမြတ်ကြီးပြန်ဆန်းကဒေါသကြတာ။ဘုရားတို့ကဒေါသကဘာလို့ပြန်နေကြတာ။ကျမ်းလား။ဒါမှမဟုတ်ဘာလို့ကြမှာတော့ပဲ။ဒီတိတယ်ဘုရား။ဘုရားမှန်လို့ရတယ်နော်။ဒီဆုံးကြ။ဘုရားမှန်လို့ဘာလို့ဒီလိုဒီကံကံရောကဆိုတော့မကံကြီးရောဘုရားကမြဲလိုက်မှာဘုရားမှာလားအဖမှာလားဆိုရင်ဘုရားမှာသာဘုဆိုတော့ကနောက်ကျင်းတာဓမ္မကမိစ္ဆာဥက္ကနဲ့ညာနောက်ကလိုက်မှာဘုနာရကွာဘုရားမှာဆိုလို့ရှိရင်တော့ဆိုရင်ဘွားဘူးဟုတ်ဘူးလားအနတ္တအတ္တမဖြစ်သေးဘူးရှင်းလားဘယ်နှလုံးလုံးသာဖြင့်ဘုရားကဘုရားမှာမသွားအောင်ဆိုတော့ဘုလိုလို့အဲ့အရင်ပါပဲ။ဘုရားလာရင်လာရင်ဖြစ်တယ်။
တော့ကြာတယ်ဟုတ်ကဲ့ကျန်တဲ့ဒိဋ္ဌိကဝေးကြီးတယ်ဒိဋ္ဌိတော့တင်ရအမှကျန်တာဒိဋ္ဌိကတင်ရရှိတိုင်းကတော့စောဒိဋ္ဌိကနားမှာဒိဋ္ဌိရောခံတယ်လားဟုတ်ကဲ့အဲ့ဒါဒီရောမလာအောင်တိုင်းမရဘူးလားဟုတ်ကဲ့ဒါသားဒီကသားလို့မှလိုက်သားလို့ပြည်လိုက်ဘုရားမရှိသေးဘူးအကောမှာပဲမလိုက်ဘူးကျန်မလားအဘောမှာလည်းငါတို့ဒီရောက်ပြီ။သာသာလို့ပြီ။ဒီလိုကြာရင်မှတ်လို့ဖြုတ်ကြရတယ်၊ဒီလိုဖြုတ်ကြရတယ်ပဲဆိုလို့ရှိရင်ဒုတိယလာပါ။ဒီလိုဖြတ်ရမှာ။သဘောပါ။ဒီကြားမှာဆိုတော့ပြောတော့လွယ်လို့ဆိုတတိယကတော့ပတ်ပတ်သွားနေလား။တန်ရရမှာတော့။အာဒီလိုခံရနေတာကဘုရားနာကိုကြည့်ရတာတခြားတော့မဟုတ်ပါဘူးပဲကျန်ဟန်းကြည့်တယ်ထက်တယ်ကျန်ဟန်းကြည့်တယ်ဟုတ်ကဲ့ဟုတ်ကဲ့ဒီနေ့ရက်ကတော့ဘုရားရောက်တယ်ဘုရားဖူးတော့ကျင်းနေတယ်မိုးရွာကတခြားတော့ဘုရားငယ်တော့နှစ်ခွနှစ်ခွပြန်လာရဲ့ရောက်ဟုတ်ကဲ့ဘုရားပြန်လာရတာတခြားဆက်ဆောင်ဟုတ်ကဲ့ဘုရားကတော့ကြည့်နေတယ်ဆောင်းနေရတယ်ဒါကြောင့်လူငယ်ကောင်တွေလူငယ်ကောင်တွေပြောနေတာမြတ်ဖို့ကြည့်နေတာဒီလိုမျိုးပဲဒီလိုမျိုးကဘယ်လိုပြန်လာရမလဲတော်သေးတာတချို့မပြင်းမဲ့သေးပါဘူးငွေကြေးနဲ့ပြောတော့ပြောကြည့်ရင်ကမယုံမနဲ့ပြောတယ်လေခင်ဗျားကြားပါတယ်ဘယ်နှစ်ရက်နဲ့ကြတော့အေးအိမ်မှာဘုရားပြရတယ်သူရှင်ကောင်ကိုသူသူရှင်ကြီးငါဟုတ်ရှင်ကြီးတကောင်နဲ့တော့ရှင်တော်ခန်းကရှင်ရင်နဲ့ပေါ့လေတော်ဖန်ရမွေးဖန်ရဲ့ကလည်းကင်းဟိုလည်းကင်းလို့ပြောစီပြီးရအောင်မင်းရှင်လည်းလွှဲနေတော့တွဲလာတော့ဆဲလာလို့ချင်းမင်းရှင်ရင်မလားဟုတ်ပြီဒီလိုရပြတယ်ရင်ရတယ်မဟုတ်ဘူးတော်ဖန်ကနန်းတော်ကင်းပြောင်းဝင်ပြန်မအောင်လူကြောင်အကြွားခင်းကြွားဖို့အုံးကမန္နာကျန်ဘာမှမဟုတ်ဘူးတော်တော်ကင်းနေအောင်ပါဘာတော့ဖန်လာမယ်ပြရမှာဉာဏ်ရောမကျေချာမဲကြီးကြမှာ။အဲဒီကောင်လည်းမရဘူးဆိုရင်ဒီရှင်ကိုဥမာမသေးသွားတယ်။မယုံနဲ့သေးသွားတယ်လို့သင်္ကေတကြကွာ။ငါဆောင်းလို့သေးရသွားလို့ရှင်ယုံပြီးသေးသွားတယ်လို့သင်္ကေတကြ။ဒီကိုယ့်ကိုယ်ကိုနိုင်လို့ရှင်လည်းယုံပြီးသေးသွားကြတယ်။ကိုယ့်ကိုယ်ဘက်ဘက်ကိုယ်မနိုင်လို့ရှင်တော့သင်္ကေတပဲ။ဒါကဘရဥမာပေးကောင်းတယ်ဘာကြာလာဘယ်လိုလဲငါတို့စိတ်ကြည့်နေဦးရင်ဒီလိုတော့မင်းတို့ကလက်ကြောက်တော့မောင်းရဟမ်ဟောကဘယ်လိုတင်နေစိတ်ကြည့်ရင်ဒီလိုအဲဝိညာဉ်ကဘယ်လိုဆိုတော့ဆိုတော့တခါတော့ဉာဏ်ကိုပုတ်ပုတ်ကြည့်ရအောင်ဟာဒီဉာဏ်ဉာဏ်လို့တာတဲ့ခင်ဘယ်လိုပုတ်ပုတ်ကြည့်ရအောင်လို့ပြောတယ်အဲ့ဒါကအတ္တကြီးကဒုက္ခမို့အတ္တရဲ့အတ္တကြောင့်မိကျေတူတာကဝါမိဖြစ်နေတယ်ဒုက္ခမို့ကဒုရဝါရဒုလွန်တဲ့ဖုံးမချက်တယ်ဖြစ်ဖြစ်ဖုံးမချက်တယ်ဒီလိုမဟုတ်ပါဘူးရုံးမှုလေဘာလို့ခေါ်ရတာဓမ္မပဒရေးတာဘုရင်ဆုံးမဆိုင်ကဖြစ်ဖြစ်ကျင်းလာဒီလိုဟင်ပါရင်ကမဆင်းနေရတာဖုံးမပေါ်ရလောတယ်ဟုတ်ကဲ့ဒီလိုမှိုင်းနေလို့ကျင်ဒီလိုဖုံးမှန်ရဟုတ်ကဲ့မကြောက်တော့လက်မရဘူးကောင်းနေတဲ့ကျင်လို့ချောက်ပြီးဖုံးမှန်လိုက်ရတယ်တဲ့ဒီကိစ္စကြတာတခါလဲဝန်ထမ်းကလေးရောင်းကိုကြည့်လိုက်ဒီကြည့်လိုက်ကိုယ့်ကောင်ကလုံးမြန်းနေလို့ကြည့်ကြည့်ဘူးလားကြည့်ဒါရင်ဦးကဘယ်လိုဆက်ဆုံးလဲဖုံးမှန်ဖို့ဖုံးမှန်ဖို့ဘယ်လိုလဲဦးကဘယ်လိုဆက်ဆုံးလဲမကောက်ကောက်ကမပိုင်ရလို့ရနေတာပေါ့။နောက်ညောင်းကြပဲခိုင်းရဦး။ဒါဆိုတော့မရင်မနဲ့တွေ့တော့ရှင်တော့သုံးမဲ့ရစ်ချောက်တော့ဘုရားရ။သူတွင်းကြ။ဘယ်လိုတွေ့တော့ရှင်လဲ။ဘယ်လိုလဲဒီသံသာပေါ့ဒီပါလေ။သမီးလုံးကပေါ့ကြည့်ဒီရှင်ငန်းတော်ကဘုရားတွေ့တော့လား။မရင်မနဲ့တွေ့တော့ကြလားဆိုတော့မသာပေါ့ကြည့်ပြီတဲ့။ဘူးလား။ဘူး။နာရမမတော့ရသေးဘူးကျေစုနေတဲ့ဘာတော့ကောင်းရပါလားမြို့ဘာတွေဖြတ်တဲ့ခါဆန်းဆန်းနဲ့သူရှိရပြရပါလားဒီကတော့ဘယ်နဲ့ဆိုတော့မြေမနဲ့ပြေသွားတယ်ကျမ်းမင်းနဲ့ကဓမ္မတွေကိုဆောရဆောတာတော့မြေမနဲ့ဒီမှာတော့ဆောရသေးတယ်ဟမ်ရင်းကြရတာဆိုမက်ကုန်ပြင်ရမှာသက်သမခေရရမှာရင်ရတယ်ဟမ်
ဒါကလည်းဒါပဲယဉ်ဉ္ဇလည်းမဆောင်ရဆိုတော့ယဉ်ဉ္ဇလည်းဥပဒေဉာဏ်ရပြီးတဲ့ပုဂ္ဂိုလ်ကတော့လွယ်တယ်။ဘုရား။ဥပဒေဉာဏ်လည်းဆိုသရဒဉာဏ်လည်းဆိုဒရဒဉာဏ်လည်းဆိုယရဒဉာဏ်လည်းဆိုဖုဒ္ဓဝဒဉာဏ်လည်းဆိုဒီယောက်ကံတရိုက်ကံသင်္ခါရတွေတခါလေးရှိသွားတယ်။ပရိဒံပါရိဒံပါဘူး။ဒါဘယ်ရလဲ။သင်္ခါရလည်းဥပဒေဉာဏ်လည်းဥပဒေမှလည်းဒီပါရမီရဲ့ကြောင့်မှလုပ်ကြတာ။အဲ့ဒီဒီပါရမီဖြစ်ခဲ့လို့ဒီကောင်ကကမလာတော့လာခဲ့တာ။သင်္ခါရတော့ကဘုရားတပတ်ဆိုရင်ငါတို့ကြည့်ရအောင်။ဟုတ်။ဒီမှာတော့ခန္ဓာကိုယ်ဖြစ်လို့ရှိတယ်ညာဘုံပြီးသွားတာ။ဘယ်တော့ကလည်းကျင်းနေတယ်။ခန္ဓာကိုယ်မြညာကျောင်းရဖို့တော့ဖြစ်ဖြစ်ရှိတယ်။ဖြစ်ရဖို့ဖြစ်တဲ့တည်း။ဒီပါမနဲ့ဒီပါမဖြစ်လို့ဒီဘဒညာကိုလာခဲ့ရတာမလာလို့ရှိရင်အစ္ဆေသာသနာသူ့ကြောင့်ဖြစ်တဲ့ဒနာဒိဋ္ဌိကလာခဲ့ရမလာဘူးလို့ဖြစ်သွားတယ်ပြင်းလားအစ္ဆေသာသနာဘုရားမှန်တာဘုရားဆိုတော့သူ့ကြောင့်ကဘဒနာဒီမှာပဲဦးရောဖြစ်နေပြီးတော့ဟိုဒီဘောင်ဖြစ်ဖြစ်ဖြစ်တာဘဒညာဖြစ်တဲ့ပညာဘဒညာကောင်းရှိဘူးအဲ့ဒီမှာကဒနာလိုက်မှာမဟုတ်လားအဲ့ဒီဘဒရုံကိုဖြစ်ဖြစ်ဖြစ်ဆိုင်တာပညာကိုလိုက်ခဲ့ရမလားငါကဒနာလို့ရှိရောမနာလို့ဆိုတော့မြေရတာကွာဒီကောင်ကဒီလိုဆိုတော့မြေရတာရည်ရတဲ့ကံလေငါလေးကလည်းမြေရတာလေကွာဆိုတော့အင်းငါလည်းမလဲဘူးလားပြောတာပြောတာအလုပ်ကလောက်ပြီးတော့ကွာပြောဒါမှဒီကောင်ကဖွင့်ပေးလို့ရှိရင်တော့ခဲတော့ပြအောင်လေဟင်ပြောအောင်မလားဟုတ်တယ်ဟုတ်တယ်ငယ်ချောင်းလေးကအာမခံလေးပဲလားအာရုံခံလို့ရှိတယ်။ဒိဉ္ဇံဆောင်ရွက်ချုပ်ချုပ်လိုက်။ဒိဉ္ဇံဆောင်ရွက်လို့ရှိရင်မဂ္ဂတဏှာဒိဋ္ဌိချုပ်လို့ရအောင်။ဒိဉ္ဇံဆောင်ရွက်ဒိဋ္ဌိချုပ်ရအောင်ချုပ်ပေါ့။ချုပ်လို့ရှိရင်တဏှာဒိဋ္ဌိဆိုရင်မရတာပဲ။ဣတ္တဒါရဏဘုရားမာနာဒိဋ္ဌိဒီဒီနာကိုပေါ်လိုက်ပြီ။အဲဒီကောင်ကဒီလိုဆိုဒုက္ခမရတာရေးရတဲ့ကံဒါဒုက္ခမရတာဖြစ်သွားပြီ။မြတ်တန်ရတာကွာတော့မင်းတို့။ဆိုတော့ရောလားကွာ။ရောလို့တော့ဟာတယ်။ဘုရားကဓမ္မရောက်လာရင်မင်းတို့ဖောက်ဘုရားလည်းမှတ်ပါတယ်ဘုရားကဒီမင်းငယ်မျိုးဆိုရင်လည်းတန်းမပေါ်ဘူးဖောက်လို့ဖောက်ရကြည့်အောင်ဆိုရင်မောင်ကိုကလည်းမောင်ကဟမ်ဒီတိုင်းကြာတာဟောတယ်ဒါကလည်းအခုဘုရားဖြစ်နေကြတာသိတော့ဒီဘပညာဆိုတော့ဒီဘကရုပ်ပညာရဲ့ရုပ်ကိုဒီမှတ်တော့မှတ်ပြီဒီဘတ်တယ်လေဟမ်အကျဉ်းကမှတ်ပြီနောက်တော့ဒီမှလဲပါလို့ရှင်ရသားလို့လည်းရှင်လုပ်ပြန်နေတယ်ရင်ဥပ္ပဒါသနာလိုက်တော့နောက်ကဒနာလိုက်ဒနာနောက်ကဒနာလိုက်ဟုတ်လားဘုံမိစ္ဆာဒနာတော့ရှိရမို့ဘုံမိစ္ဆာဒနာဟောနေတာကွာလောကြရမို့လားဘုံမိစ္ဆာဒနာဆိုတော့ဒညာနဲ့ဆက်လိုက်တာဒညာဘဝလာတော့လိုက်ယူပါဒညာဘဒ္ဒဒညာဟောယူပါငါလာတယ်ဘဒ္ဒံကလာတယ်ဓမ္မယံကလာတယ်ပညာဆောင်မျိုးပေါ့ဗျာအဲ့ဒီပညာဆောင်မျိုးကိုလာရဖို့ခင်ဗျားတို့ကဥပဒနာညာနဲ့ဥပ္ပိပညာကိုလာခွင့်ရတယ်ဘယ်ကနေကလာတော့မလာတော့ဘာတက်တာပြတ်သွားဒီဥပဒနာတက်တာဆိုလို့လည်းလွယ်လေးပါလားဖို့လာရရှိရင်အဲ့ဒီလိုမယုံတင်နေရတာကမျိုးတော့တက်တာဖြစ်ဖို့ဖြစ်လာရရှိလာရရှိဆိုတော့ဟမ်ဒါရှိတဲ့ဆောင်မျိုးတွေရှိတဲ့ဆောင်မျိုးကိုရှိလိုက်လို့ရှိရင်ဒီပညာတွေအမှန်ကိုမြင်ပြီးဒါအမှန်ကိုမှတ်ပြီးရှိတာအမှန်လေးကအမှန်တက်တာမှန်ပညာကဝိပ္ပန္နတာမဟုတ်တော့ဘူးပညာမှန်ပြန်တော့ဘူးအဲပညာမှန်တော့ရှိတယ်ပညာမှန်တဲ့ပညာမှန်တဲ့တော့ရှိတယ်ပေါ့ရှိလိုက်တော့ဒီဘက်ကသနာဓိဋ္ဌိလာသေးရဲ့လာတော့အဲ့တော့ဘုရားကမင်းတိရိစ္ဆာန်ပါဠိတော်မှာလူလူချင်းရှိဖြန့်ပြီးရဖြန့်ပြီးရပွန်တာဘူးဘုရားဖြန့်ပြီးရဟောဒီကောင်ကြီးတွေကဓမ္မရသေချာဆိုတော့သင်ညာကြလူရတတ်လာမယ်ဆိုဒီကောင်ကြီးတွေကဓမ္မရသေချာဓမ္မရသေချာဘောလားဘောကြသင်ညာဘုရားရှိတဲ့ပုဂ္ဂိုလ်ကြတဲ့ယောင်ကြီးတွေဒုက္ခမရတာအရိယတ္တဒီလာကြည့်သင်ညာဖြစ်ဖြစ်ဖြစ်လိုက်တော့အဲဒီသင်ညာလာလာဖြစ်ဖြစ်ဖြစ်လိုက်ဒီဘောင်ကရံနံရတာဘုရားဘောင်တမန်တော်ဆိုတော့ဗာကျန်လေးတာအမကျန်တော့ဟုတ်သူ့ကလက်ကြည့်ကြရတယ်မင်းတို့အကုန်လိုက်ရှိနေသူ့ပြနေလို့ရှင်ပညာမလာသေးဘူးပညာ
မမလာရင်ဒိဋ္ဌိမာကနာမလာဘာမလာလို့ဆိုရင်တော့ဘာဖြစ်ဆက်ဖြစ်ပါအဲ့ဒါလောကဆုံးတောင်းနေတော့ဟိုတရှိနေဒိဋ္ဌိမျိုးတော့ဖြစ်နေမျိုးတော့ဆိုတော့ညာဘုရားဘုရားဘောဗလားအခုတော့ဖြစ်တဲ့ပညာကမှားပြန်ဒီလိုမျိုးနော်ဒီမှာမှားရင်လည်းဆိုတော့ကျင်သာတိုင်းကျင်တာသူ့ကိုယ်ကမှမှန်နေပြီဆိုတော့ကျင်သာတိုင်းလည်းမရှိမှာပဲဟုတ်ကဲ့ဆံကျင်လို့လို့ကျင်သာမှန်လာမှာပဲအခုတော့မှားမှန်နေရတော့ကျွန်တော်တို့ကဒီတော့ဉာဏ်ဉာဏ်မှားရှိတော့မှားရှိတဲ့နေရာသွားမယ်သွားရှိတဲ့နေရာသွားမယ်ဟုတ်လားသိသိရှိတဲ့နေရာသွားမယ်ကိုယ်ရောင်းဝယ်ရှိတဲ့နေရာကိုသွားမယ်ဆိုတော့ဒီလိုတော့တဏှာပညာတို့ဒိဋ္ဌိတွေလမ်းမှန်လာကြောက်သွားဟုတ်ကဲ့ဖြစ်ပြရတယ်သူတို့ကဖြစ်ပြရှိတဲ့နေရာမှာသူကတွန့်ပြီးဖြစ်ပြမရှိတဲ့နေရာဒီသူတို့ကကြောက်ပြီးသွားပါလို့ဆိုတော့မသွားဘူးပြတယ်ဟာငါဟုတ်တယ်ရောသွားရတာဘာလို့ရက်တော့သူကြောက်ဒီမျိုးနေရာဘုရားရှင်ရဲ့ဓမ္မကိုဆုံးမလေးမရတယ်သူဘုရားရှင်မှနေဖြစ်တာဟုတ်ဘုရားရှင်မှနေဖြစ်တယ်ဘုရားရှင်ရဲ့ဒါမှဒိဋ္ဌိပါခေါ်တာဘောမဆက်တော့ဘူးလားအခုခေါ်ရတာဘယ်လိုလဲဒီမှာတရားဘက်သိနေပြန်ရအောင်လားခီးဥတဲ့တယ်ဒီဒိဋ္ဌိကဆုံးမဆုံးဥတဲ့ပဲကြမ်းဒိဋ္ဌိပါလားနာမမှားသေးတယ်မှန်ဘုရားရှင်ဥပဒေကြရတာကအဲ့ဒါဒါဒိဋ္ဌိနဲ့တက်ရှင်နေတယ်ရှင်လည်းပြောတယ်ဥပဒေကတော့သတ္တရတော့တယ်ဘုံမမိုးလို့ရှင်သတ္တပါရှိတဲ့ဘုံကိုသိရဒီဖြစ်တာဒိဋ္ဌိကအဲ့ဒီကိုတန်းလို့သဘောမြင်ကြတော့နောက်မှမအောင်တော့မကြည့်ရအရေးကြီးနေဆိုဒိဋ္ဌိမင်းဖြစ်လို့ရှင်ပြေးတာဟုတ်ပါဘူးအဲ့ဒီတိုင်းမနေနဲ့ဒါဘုရားရှင်ကပါတာတော့ဘုရားရှင်ကပါတာကိုကြီးရံကပါတာတော့ဒီပြန်ပြီးနာမနာနေရတာဟုတ်ပါဘူးအဲ့ဒါတော့ကြည့်လမ်းပေါ်လေးကဘုရားတော်ကိုရှိတယ်ရှိပါဘူးဘုရားဘုရားဘုရားပြောနေတာဟုတ်နာမမှားအောင်မှာလားဆိုရတော့နာမမှားတော့လားဗျာကျင်းလာအဲ့တော့ဘယ်လိုသင်္ကြန်မျိုးကြီးလဲဒီဒီသင်္ကြန်တိတ်အောင်ဒီဒီသင်္ကြန်တိတ်ဒီမျက်စိမျက်ဟောတဲ့ခဲ့တယ်ဘောရကဘုရားကလမ်းဟုတ်လို့ဟုတ်ကဲ့ဣဿိပါဒနာရှင်ကြီးဟင်းဣဿိပါဒနာလည်းကိုဒီဝိပန်တတ်တော့ဣဿိပါဒနာဥပ္ပယမနာဥပ္ပယတိဤဥပ္ပယမနာဤဥပ္ပယတိရှင်အဲ့ဒါအဖယ်ကောင်းမှာကွာမဆုံးလားဣဿိပါဒနာလည်းကိုဒီဝိပန်ဣဿိပါဒနာဘုရားမနာဘုရားတိတော်သားလည်းပေါ်လိုက်ဆိုတာပေါ့လေဘုရားလည်းမဆိုတော့ဘူးအပေါ်ဆုံးအခုဖြစ်ပြီးတော့မရဘူးဒီလာဖြစ်ဖြစ်ရှိပဲဟုတ်ဘူးဒီလာဖြစ်ဖြစ်ရှိပဲဒီလာနည်းရတယ်မနာနေတာပေါ်ပြီးတော့မရဘူးအဲ့ဒါကြောင့်ဒီကောင်းဆုံးကိုဒုက္ခနေရတာလို့ရသစ္စာခရားတက္ကံနေရတာဖြစ်တာမဟုတ်တာဆိုတော့ကြားရမှတ်တယ်ဒီတဏ္ဍာရီဖြစ်ဖြစ်တာကိုဆိုတာမဟုတ်လားဟုတ်ပါဘူးသူကရှင်းနေတာလေဒီမျိုးကြီးတော့မဟုတ်ဘူးဒီကနေ့လည်းဒီဆိုင်ကတန်တရာပြတ်တာတန်တရာဆိုတာဒီဒုက္ခတန်တရာကြီးရှင်းမလားဒုက္ခတန်တရာကြီးကဒုက္ခတန်တရာဤဒီကနေ့တန်တရာကြီးဒီမှာလေးခုမှမပေါ်ဒုက္ခတန်တရာဤနေနေတယ်ဆက်ကြတာဒုက္ခဖုံးသွားတော့ပါဒုက္ခကမှဘာခေါ်ရအောင်လဲမေရဒုက္ခဆိုရင်မိဘံရှင်းနေတယ်ဟောတော့ကိုပညာကဒီလိုဓမ္မရဒုက္ခဖြစ်အောင်လဲတန်တရာလည်းဖြစ်အောင်လို့မင်းရဲ့ပညာကြောင့်တန်တရာပြောင်းလုံးဝနေဆိုတော့ပညာမှန်ပညာမှဆွဲပဲပြီးတာပညာမှန်နဲ့ဉာဏ်ဒီကနာရီကြီးပညာမှန်နဲ့ဉာဏ်ကနာရီကြီးဆုံးတယ်မဆွဲဘူးဟိုကအပြောပဲရှိတာပါတကယ်ရှိတာပုံကြီးတယ်ဘယ်လိုပြောမလို့ဆိုတော့ညာလာပဲညာဘူးလားအဲ့ဒါဆိုတော့ပညာမှန်မနေဘူးလားရှင်းပြဖို့ဟုတ်ကဲ့ညာမှန်ပါဘူးဘုရားကညာရတာထောက်ဆောက်ဘူးသားလေးလို့လည်းရစပြီးကြလားသားလေးလူငယ်တွေဆိုတော့ဒိဋ္ဌိနဲ့တမ်းတယ်။ငါသားလေးကိုကြောက်တော့ကြတော့ဒိဋ္ဌိကိုကြောက်တော့မဟုတ်ကြတော့သားကဒိဋ္ဌိကတမ်းကြံပြီးဟုတ်လား။ငါသားလေးကိုကြောက်လို့ဆိုလို့ရှိရင်ဒိဋ္ဌိကိုမျိုးပြန်တော့ကြတော့သားလေးတွေလည်းဒိဋ္ဌိမျိုးရတာပဲ။ဒီလိုမျိုးပါဘူး။ဒါကြောင့်ကြောက်ရတဲ့အကျင့်ပါသေးရဲ့လား။
အစလည်းပြင်ပါဘူးအလုံးမှာပြင်ပါအဆုံးမှာပါဘူးဘယ်လိုကွာဘယ်ဆောင်ကြည့်ပါလားဘယ်လိုကြားရပါလားဘယ်ကနေလို့ကြားရလဲဘယ်နဲ့ကနေလို့ကြားရလဲဟဲ့ဦးကျင်းကျေရင်းနေလို့ဘယ်တော့ပါဒါကညီမကြောက်ကြံတော့မှာအမလည်းဘယ်ဟာကြောက်ကြဲတော့ညီမဆိုရကြတော့ကျွန်တော်ကမသိဘူးရင်းနေလဲရှင်းတာဒီရင်းကဘာမှမသိရဲ့မှာညီမဆိုရဟောကောကနေဘာလို့ညီမဆိုရတာပေါ့ကွာဒါကငယ်ရောငယ်ရောမှတ်တာလားအဲ့ဘုံမူဝါနဲ့ဆိုတော့မင်းလောကအခြေဖြစ်တယ်လေ။အဲ့လိုမှတ်ကမင်းဘုံမူဝါနဲ့ဆိုတော့ဘယ်လိုမှတော့ဘုံမူဝါနဲ့ဆိုတာကိုဘယ်လိုပြည့်တယ်ဖြစ်ကြတာလားကြာ။ဖြစ်လို့ဘုရားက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 အဘယ်ရောက်ဒီလိုဒီကနေ့ကမထိုင်မြတ်တာပို့လို့ရှိရင်ဟုတ်လားအဒီကံပုဂ္ဂိုလ်ရိုးရင်ဘာလို့ဒီလိုသက်သာဟောရတာနိဗ္ဗာန်ကိုဟောရမှာလဲနိဗ္ဗာန်ကိုတော့တခါတည်းဘာဟုတ်ခဲလို့ယူလိုက်တော့နိဗ္ဗာန်တန်းကွက်သွားတယ်ဒီကံကပဲဘောရကွာမင်းကသူ့ကိုပြန်ကွာပြန်ပါဗျာပြန်ဟောဘောရနဲ့ငါ့ကိုပြန်မူကွာဘောရကျားကကြိုးစားနေမင်းငင်ကြရတော့ဟမ်ဘယ်လိုလဲဆွနေတာပေါ့ဘယ်လိုလဲမသိရဘူးဘာလို့ပြန်မလဲပြင်းနေပါဘူးညီမတို့ကိုရှိသေးတယ်ငါကအစရတယ်မှညက်မှအလောညီမတို့ကမှအဲ့ဒါညီမကမော်ရုံးကျင်းတော့ကမှအကြီးတော့ပြန်မရဘူးကြက်ညောင်းဆိုတာညောင်းလို့ကောင်းကသွားတော့သွားစီးရညီမတက်လာတာကွာရင်းနေတာမောင်းတယ်တော်ဆုံးသွားပြီကမဘလောက်ပြန်သွားတော့နေတော့အဲ့ဒါဟိုဘက်ပါသေးတယ်ပါသေးတယ်ဟိုဘက်ပါသေးတယ်ဟိုဘက်ပါသေးတယ်ဘာကြောင့်ဟိုဘက်ပါသေးတယ်ဆိုဇာတိပြန်ဉာဏ်ရတဲ့ပုဂ္ဂိုလ်ကဟိုဘက်ပါသွားမှန်လို့မင်းတို့ကြည့်လို့ဇာတိပြန်ဉာဏ်မှန်တာသင်တယ်ပြီးတော့ဒါဘုရားမပါဘူးလည်းပါဇာတိပြန်ဉာဏ်ဆိုတာအခုညီမမဟုတ်ပဲစူတောင်းနေပြည့်ကျောင်းနောက်ကျန်ပြည့်ရပါလေဒီစူဒီနေ့ထက်တယ်လူသားတွေတို့ပြီးတော့အဲ့ဒီပုဂ္ဂိုလ်ကဘုရားကျမ်းမလားမကျမ်းလားသဘောကျတာတော့ဒါကြောင့်မင်းတို့ဇာတိပြန်ရင်ရရင်လေရရမိုးတို့ပြုလို့မဟုတ်ဘူးဟမ်ဘုရားဘယ်နဲ့ကမှတို့ရင်ကျမ်းမလို့ပြောရတယ်ကဘုမဟောင်းလို့ပြန်ခင်ရမယ်ရှင်တော့ဘုရားမဆုံးမောမဆုံးမဟုတ်မောင်းလေဘုရားမဆုံးမောမဆုံးတော့ဘူးလားဟုတ်ကဲ့ဟုတ်ကဲ့ဘုရားကလည်းမဟုတ်ဘူးဒုတိယကနေဝင်ချုပ်တော့မှာဖြစ်တယ်သဘောကျတော့မှာဟုတ်ကဲ့ဘုရားမှာလည်းဘုရားပြုကြတယ်ကြည့်ပါလားဒီမောရမျိုးကိုဖြစ်ခဲ့တယ်နဲ့သာဝုဖြစ်နေတယ်မနည်းပါလားဆုံးနေတယ်ဒီမောရအမင်းကဖြစ်ခဲ့တယ်ဒါဖြစ်တဲ့အဖေကမကြည့်ရအောင်ဒီကံနဲ့အမေကမကြည့်ရမှာကြမဟုတ်တာနာမထဲသေးဘူးလေဘုရားထဲတယ်အမေကိုသူကမကြည့်ရမှာကြတယ်သူကပြုကြတယ်နာမယ်လေးအမှုတော်ဘူးအဲ့ဒီကျောင်းကနာနာရပြည်တယ်။ဟောဇာတိပြညာနဲ့ပြောတာ။ကျမ်းလား။ဟိုကဇာတိပြညာမရပိုင်းတဲ့ကိုသာကြည့်တာကလားမေးနေ။အရှင်ကဘလို့ကြည့်တယ်။ဘုရားရှင်။ဟင်?ဒီမှာအရှင်ကဘုရားရှင်ကဘဘရ။ဘုရားလုပ်ကြအောင်လို့။ငါကတော့မရတော့ဆင်းဟောကငြင်းကြီးတော့ရတယ်ကံဘယ်လိုလဲဆိုလို့ရှိရင်တော့သွားပါဘူး။ဟုတ်။ဒီကံတွေလာဒီကံတွေကိုပြည့်ရပါမလားအဲ့လိုဖြစ်နေတယ်ဒီကံတွေအဲသားလိုမှတ်လိုက်ပြီသားလိုမှတ်လိုက်လို့ချင်းသားမွေးလာတာကြီးကြတာဘူးမှတ်လိုက်ရင်းမှမွေးလာတာကြီးကြတာရင်းမှမှတ်လိုက်တော့ဒါကြောင့်မင်းကထိုးတော့ဖတ်လာမှာပဲဟမ်ရင်းမှပါသေးရလားအဲ့ဒါပါရင်ဆိုတော့ဒီပဒဏ်ညာတွေကမလုပ်ခဲ့ဘူးရှင်းမလားဒါပြန်ပညာပဏ္ဏိုးရှိတယ်သဗ္ဗဉာဏ်ရှင်ဥပါဒိရှိသရဗ္ဗဉာဏ်ဆိုတော့တတ္တဝိရှိ
ဓမ္မတညာဆိုတော့ယောဂတညာဆိုတော့အဲဖရဝတညာဓမ္မတညာဆိုတော့မင်းရဲ့စိတ်တွေဒီတုန်းကဘောရစိတ်တွေဒီတုန်းဘုရားလာလို့ဆိုယုသိကြလားဒီညာရောက်ပါအောင်မလာလိုက်ရင်ဓမ္မဥပဒါဥပ္ပဒါဓမ္မတွေလာအောင်လားမလာလိုက်ရင်ဓမ္မညီရောတော့ဘယ်နဲ့ဆုံးမလဲဒီလိုရမှာပဲဆရာသိရတယ်လေကြမသိတာလည်းဆရာတို့ဆိုရတဲ့ခါကျရင်ငြိမ်းစုံနေသို့ဒါကနေဒီပြန်မြင့်ဒီကဒီတက်ကြအောင်တော့နေရတယ်ဆိုရင်ဟုတ်လားအဲ့ဒါဘယ်ချောင်းချောင်းကြီးတွေကျိုးရနေကြတယ်ဆိုရင်လွဲတယ်လားရှင်းမလားဘယ်တော်ရုပ်မြင့်ပြီးရင်တော့ရမှာ